မြန်မာနိုင်ငံမှာကိုဗစ် -19 ဗိုင်းရပること်ဖြစ်ပွားလာရင်ကုသပေးဖို့အတွက်ဆေးရုံကြီးတွေမှာကြိုတင်ပြင်ဆင်ထားပြီးဖြစ်တယ်လို့ကူးစက်တိုးချက်ကာကွယ်ဆေးဌာနကတိုင်းကျန်းမာရေးဦးစီးဌာနလက်တော့ညွှန်ကြားရေးမှူးဒေါက်တာသက်စုမွန်ကပြောပါရယ်လက်ရှိမှာဆိုရင်ရန်ကုန်ကဝေဘာကြီးဆေးရုံမှာတည်တံ့ခန်းတွေရှိထားပြီးဖြစ်တယ်လို့အဆောင်သစ်တွေတိုးချက်ဆောက်လုပ်တာကလည်းပြီးစီးကနေပြီလို့သိရပါရယ်ဝေဘာကြီးဆေးရုံမှာကျမတို့ဒီအခုလက်ရှိဒီဟို isolation room တွေရှိရယ်ပြီးရခါမှာကျမတို့ဒီဟိုအပေါ်ငါတို့ရဲ့အကဲကြီးများပေါ့နော် close contact တွေရှိလို့သူတို့ကိုဒီ hospital quarantine လို့ခေါ်တယ်ပေါ့နော်ဒီဆေးရုံမှာတည်တံ့ထားဖို့လိုအပ်တယ်ဆိုရင်အဲ့လိုမျိုးထားဖို့တော့ cohort room ဆိုတာလည်းရှိပါတယ်အဲ့ရအပြင်ကိုကျမတို့အခုအဆောင်သစ်တွေပေါ့နော်အဆောင်သစ်တွေဆောက်ထားတာတွေက busy ခန်းကြီးလောက်ရှိပြီပေါ့နော်ဟိုရာခိုင်နှုန်းတွေကျမအတိအကျမပြောတတ်လို့ပါအဲ့လိုမျိုးရှိရခါမှာအကဲကြီးလိုမျိုးအများအပြားဖြစ်လာပြီဆိုလို့ရှိရင်လည်းဝေဘာကြီးနိုင်ဝေဘာကြီးဆေးရုံမှာလက်ခံနိုင်မှုတော့ပြင်ဆင်ထားတာရှိရဒါအပြင်ကိုကျမတို့မှာဒီရန်ကုန်ဆေးရုံကြီးဆိုလည်းရှိရနောက်ဆေးရုံကြီးတွေပေါ့နော်ဆေးရုံကြီးတွေအကုန်လုံးဟိုဟာကြည့်တော့ဒီတိုက်နယ်ဆေးရုံအဆင့်ချီတောင်မှာပေါ့နော်ကျွန်တော်တို့ဒီ isolation room ဆိုတာကိုတည်တံ့ပြင်ထားပါတယ် COVID-19 virus နဲ့ပတ်သက်ပြီးဆောင်ရွက်နေတာတွေဟာလည်းတစ်လကျော်ရှိလာပြီဖြစ်ပြီးနိုင်နိုင်နေချင်းဆောင်ရွက်နိုင်တဲ့အခြေအနေရှိတာကြောင့်လက်ရှိမှာလည်းတန်တရားလူနာတွေစောင့်ကြည့်လူနာတွေကိုဝေဘာကြီးဆေးရုံကိုပို့ဆောင်နေတာဖြစ်တယ်လို့ဆိုပါတယ်လူနာတွေ့ရှိခဲ့ရင်ကမ္ဘာ့ကျန်းမာရေးအဖွဲ့ကသတ်မှတ်ထားတဲ့သတ်မှတ်ချက်တွေနဲ့ကန့်ညီခဲ့ပါကအခြားလူနာတွေကျန်းမာရေးဝန်ထမ်းတွေကိုမကူးစက်မထိခိုက်နိုင်အောင်တည်တံ့ထားမှာဖြစ်တယ်လို့သိရပါတယ်ဒါအပြင်အခြားအဆင့်မြင့်ဆေးရုံကြီးတွေကိုလည်းလွှဲပြောင်းနိုင်ဖို့အထီကိုဆောင်ရွက်ထားပြီးတိုက်နယ်ဆေးရုံအဆင့်ထိတည်တံ့ခန်းတွေကိုပြင်ဆင်ထားတယ်လို့သိရပါဗျ။